ရွယ်အစားကတကယ်အရေးပါတဲ့အရာမမွေကြီးတွေရဲ့လောကတွေကိုရောက်ဖို့အဆင့်သင့်ပြန်ထားလိုက်ပါ။ဒီအရာမမွေကြီးတွေကိုကင်မရာထက်မှာဖမ်းရိုက်ကူးနိုင်ခဲ့ပြီးဒီမွေတွေကသင်တို့တွေ့နေကြတဲ့နေရာမွေတွေလိုမဟုတ်ဘူးလို့ကျွန်မပြောတာကိုရှင်းလိုက်ပါ။အနာကွန်ဒါကင်မရာထက်မှာဖမ်းယူနိုင်ခဲ့တဲ့ကမ္ဘာအကြီးဆုံးအနာကွန်ဒါမွေကြီးဟာ33မီရှိပြီးအချင်းက3မီလောက်ရှိပါတယ်။ကိုယ်လေးချိန်ကတော့ပေါင်180နီးနီးရှိပါတယ်။ဒီမွေကြီးကိုဘရာဇီးနိုင်ငံရဲ့ဆောင်းလေလုပ်ငန်းခွင်တစ်ခုမှာတွေ့ရှိခဲ့ရပါတယ်။အလို့သမားတွေတွေ့ချိန်မှာတော့မွေကတည်နေပါပြီ။မွေကြီးတည်ရတဲ့အကြောင်းရင်းကိုမသိရပေမဲ့ပောက်ကွဲမှုကြောင့်တည်တာလို့လူအများကထင်ကြပေးကြပါတယ်။မွေကြီးကအနေငယ်ကြုံသွားတာမို့အတေကျတိုင်းတာလို့တော့မရခဲ့ပါဘူး။အွန်လိုင်းပေါ်ကအငြင်းပွားမှုတွေကြောင့်မွေကြီးရဲ့အရွယ်အစားကပြောင်းလဲမှုတွေရှိနေတယ်လို့ဝေဖန်သူတွေကဆိုပါတယ်။သူတို့ပြောသလောက်လိုတိုးပိုလျော့ဖြစ်တာမျိုးတွေရှိကြမှာလည်းရှိမှာပါ။ဒါအပြင်ဒီလိုအရာမအနာကွန်နာမွေကြီးတွေကိုတွေ့ရတာပထမဆုံးအကြိမ်လည်းမဟုတ်ပါဘူး။ဒီမတိုင်ခင်အရှိဆုံးအနာကွန်နာမွေက 29.9 ပေရှိပြီးတော့လုံဘက်က3ပေရှိပါတယ်။ဝေကတော့ပေါင်ချိန် 900 ပါ။ဘရာဇီးသားတွေကအကောင်ပိုကြီးတဲ့အနာကွန်နာမွေကြီးတွေကိုဖမ်းပြီးတပ်ဖြတ်ခဲ့တာမျိုးတွေလည်းရှိနိုင်ပြီးတော့သတင်းမှာပါမနာတာတွေလည်းဖြစ်နိုင်ပါတယ်။မွေထောင်ချောက်2020တုန်းကမွေကြီးတကောင်ထောင်ချောက်မှာဖမ်းမိနေတဲ့ဗီဒီယိုကဟိုလေးတကြောကြောဖြစ်သွားပါသေးတယ်။တချို့အင်တာနက်သုံးသူတွေကမွေမျိုးစစ်ကိုခံမှန်းနေကြပြီးတော့တချို့ကတော့မွေကြီးရဲ့ဘေးကင်းလုံခြုံရေးကိုပိုဆိပ်ပူနေကြပါတယ်။မွေကြီးကစက်သားကိုစားဖို့လုပ်တော့မှထောင်ချောက်ထဲမိသွားခဲ့တာပါ။စစ်ဆန်ပန်းရှင်ကသူ့ကြက်တွေအစားခရာမှာစိတ်ကူရတဲ့အတွက်ထောင်ချောက်ဆင်ခဲ့တာပါ။ဒါကိုမသိရှာတဲ့မွေကြီးကတော့ထုံးစံအတိုင်းကြက်တွေကိုမျိုးဖို့လာရင်ထောင်ချောက်တဲရောက်သွားခဲ့ပါတယ်။မွေကြီးကရွှေအိမ်ကိုဖြတ်ပြီးတော့ကြက်ကိုမျိုးဖို့ပိုင်လုံးတဲတိုးဝင်လာခဲ့ပါတယ်။ထောင်ချောက်နုံနဲ့တက်ဆင်းလိုက်ရပြီးတော့ရွှေအိမ်တဲမှာလှုပ်လှုပ်နေခဲ့ရမှာတော့တယ်။အရာမမွေကြီးကိုဖမ်းမိခဲ့တဲ့ရင်ငုံသမားများဘရာဇီးနိုင်ငံရဲ့အမေဇုန်တစ်တောင်းထဲမှာဒိုင်ဘာတွေဟာသူတို့ရဲ့ရေအားကင်မရာကိုစိုက်ကြည့်နေတဲ့ပေ20အနာကွန်နာမွေကြီးကိုတွေ့ခဲ့ရပါတယ်။ဒီမြက်ကျမ်းပင်ကိုစူးစမ်းဖို့လာသူတွေရဲ့စိတ်ထဲမှာအခုလောက်ကြီးမားတဲ့မွေကြီးကိုတွေ့မယ်လို့လုံးဝထင်မထားတော့ပါဘူး။အစိမ်းရောင်အနာကွန်နာတွေကကမ္ဘာမှာအလေးဆုံးမွေပါ။ဒီမွေကြီးတွေကသားကောင်ကိုအစိမ်းနဲ့မတက်ဖဲတကိုယ်လုံးကိုရစ်ပတ်ဖြစ်ညစ်ပြီးတော့တက်ပြတ်ပါတယ်။ဒီကိုရိုဒီဂရက်စ်နဲ့ဂျွမ်ကာလော့စ်တို့ဟာမွေကြီးတက်ခိုက်တာခရနိုင်စီရှင်မန်သိရတော့မှမွေကြီးနာကိုအေးအေးဆေးဆေးကူးသွားခဲ့ပါတယ်။သူတို့ဟာအေးအေးလူလူရှိနေတဲ့မွေကြီးကိုပုံနေဗီဒီယိုရိုက်ခဲ့ကြပါတယ်။ဗီဒီယိုထဲမှာတော့တွေ့ခဲ့ရတဲ့အတိုင်းပဲမွေကြီးကလည်းကင်မရာကိုစိတ်ဝင်စားပုံရပြီးတော့ကင်မရာမှန်သာကတ်လာခဲ့ပါတယ်။ဒီကိုကလည်းတက်နိုင်တဲ့လောက်မွေကြီးကိုအနီးကပ်ရိုက်ကူးခဲ့ပါတယ်။ဘသူသဖြင့်မွေကြီးကိုပေါ်ကထင်ရှားတဲ့အမှတ်တွေကိုဒီကရိုက်ကူးခဲ့ပါတယ်။အိန္ဒိယမွေဒိုမီနီကက်စ်တတော်ကိုရှင်းနေနေတဲ့အလုသမားတွေဟာအဲ့ဒီမှာ3မီတာရှိတဲ့မွေကြီးနဲ့ဆုံခဲ့ရပါတယ်။မွေကကြေးလွန်လာမှုအလုသမားတွေဟာလက်ပလာနဲ့မွေကိုမမနိုင်ခဲ့ကြပါဘူး။မြေတူးဆက်ကိုသုံးပြီးတော့မွေကြီးကိုမားခဲ့ကြရပါတယ်။ကမ္ဘာအကြီးဆုံးမွေကြီးလို့တင်ဆက်တဲ့သတင်းတွေလည်းထွက်လာခဲ့ပြီးတော့ဗီဒီယိုကိုတွေ့လိုက်ရသူတိုင်းကလည်းဒီသတင်းတွေကိုလက်ခံခဲ့ကြပါတယ်။ဒီသတင်းကအိန္ဒိယလူမှုကွန်ရက်ထက်မှာနာမည်ကြီးနေခဲ့ပြီးတော့ FCI Central Operation ကရှာတွေ့ခဲ့ရလို့အတည်ပြုနိုင်ခဲ့ပါတယ်။မွေကြီးကိုရှာတွေ့ခဲ့တဲ့နေရာကတော့ဒိုမီနီကာမွေတပ်တော်မှာပါ။စပတ်ကြီးဒါကလည်းစောက်လို့ရေအလုပ်သမားတွေရဲ့လူပြောများခဲ့ရတဲ့နောက်ရှာတွေ့မှုတစ်ခုပါသိပ္ပံပညာရှင်တွေပြီးရင်ဒီလူတွေကထိုးဆန်းတာတွေကိုအတွေ့နိုင်ဆုံးသူတွေပါပဲဒီဗီဒီယိုကိုမလေးရှားမှာရိုက်ကူးခဲ့ရပါမွေကစပတ်ကြီးမွေဖြစ်ပြီးတော့အရှိတောင်အာရှကမွေမျိုးစိတ်ဖြစ်ပါတယ်ကမ္ဘာအရှိဆုံးမွေမျိုးစိတ်အဖြစ်သတ်မှတ်ထားပါတယ်မွေကြီးကိုရင်းနှီးငွေသုံးစွမ်းရည်ထုတ်တဲ့ဆက်စောက်လို့ရေမှာတွေ့ခဲ့ရပါမွေကိုတွေ့တဲ့အခါစောက်လို့ရေအလုပ်သမားတွေကရေးပေါ်ဌာနကိုဖုန်းဆက်အကြောင်းကြားခဲ့တယ်လို့မလေးရှားအာဏာပိုင်တို့ကအတည်ပြုပေးခဲ့ပါတယ်တောင်ဝင်ရှိတဲ့သူတွေဟာအကြောင်းကြားရဲ့နေရာကိုရောက်ဖို့နိုင်ဝက်အချိန်ယူခဲ့ရပြီးတော့အရှိရှိမီတာအလေးချိန်150ကီလိုရှိတဲ့မွေကြီးကိုတွေ့လို့အံ့ဩခဲ့ရပါတယ်။ကံမကောင်းစွာနဲ့မွေမကြီးဟာတားပေါက်ပြီးရဲအနေငယ်အကြောင်းမှာတည်သွားခဲ့ပါတယ်။ဖန်ဆီးခံရတာနဲ့နေရာရွှေ့ပြောင်းမှုတွေကမွေကြီးကိုစိတ်ဖိစီးသွားစေခဲ့တဲ့ပုံပါပဲ။ဒီမွေကကမ္ဘာအကြီးဆုံးမွေလို့အိန္ဒိယသားတွေကပြောပေမဲ့ဂင်းနစ်ကမ္ဘာစံချိန်ကတော့မက်ဒူဇာလို့နာမည်ပေးထားတဲ့စပက်ကြီးမွေကိုကမ္ဘာအကြီးဆုံးမွေအဖြစ်သတ်မှတ်ထားပါတယ်။မတူစာက 9.6 မီတာပဲရှိပေမဲ့ဘယ်တက်ရှိမွေကမှဒီစံချိန်ကိုမချိုးနိုင်သေးပါဘူး။မြမစပယ်အောင်စ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
ဝိမာကြီးရဲ့လှူရှာပုံစစ်စားပုံနဲ့ဦးတဲ့ပုံစံတွေကိုလေ့လာခဲ့ပါတယ်။ဝိမာကြီးကသူတို့ရဲ့ထရက်ကနာရောက်လာချိန်ကြမှာဝိမာကြီးကိုတော်ရဲကအင်အားသုံးဆွဲထုတ်ခဲ့ပါတယ်။ဝိမာကြီးရဲ့ပိုက်ထက်ကအကျဉ်းချန်တွေကိုစစ်ဆေးကြီးရဲ့အခါမှာတော့အရွယ်ရောက်အမီးဖြူတမင်ကိုနောက်ဆုံးမျိုးကမှန်တိကျရပါတယ်။ဒီတိုးတိုးစပောင်းမျိုးစိတ်တွေကြောင့်မလို့ပဝင်းကျင်ကမျိုးရင်းနဲ့ရှ
စပတ်အုံးဝေတထောင်ကျော်ကိုဖေရှားခဲ့ပါတယ်ဘရောင်းမွေကွင်းစလန်ပြည်နယ်ကအမွေဖမ်းသူတရားဟာသူရဲ့ Brisbane ကခြံထဲမှာအီယာမဘရောင်းမွေကြီးကိုဖမ်းမိခဲ့ပါတယ်။အစပိုင်းမှာ Stephen Brown ဟာခြံထဲမှာရှိတဲ့အစိတ်ရှိအမွေနှစ်ကောင်ကိုတွေ့ခဲ့ပါတယ်။ဒါပေမဲ့အကောင်ပိုကြီးရဲ့အမွေကိုတွေ့ပြီးတော့အံ့ဩသွားခဲ့ပါတယ်။ဓာတ်ပုံအရာတော့အမွေအကျိုးကဟာဘီယာပလင်းဖင်နီနီထူနေပြီးတော့နှစ်မီတာရှိတဲ့အရှိပိုင်းဘရောင်းမွေမျိုးစိပါ။အစတော့မွေက Stephen တယောက်ကင်မရာနဲ့သူ့နောက်အရန်ကလာမှာဆိုတာကြောင့်နောက်ဆုတ်သွားခဲ့ပါတယ်။ Stephen ကလည်းသူ့ viewer တွေဝေးသေးချာမရအောင်အနောက်ကလိုက်ခဲ့ပါတယ်။ဒီဘရောင်းမွေကသူ့တတန်တလျှောက်ဖမ်းဖို့တမျှဘရောင်းမွေမျိုးစိထဲမှာအကြီးဆုံးလို့ဆိုပါတယ်။တခြားလူတွေလည်းဒီအရွယ်မွေတွေဖမ်းနေကြတာမို့တနေ့တော့အစံငင်ချိုးမယ်လို့ Stephen ကအဆုံးဖြတ်ထားပါတယ်။ Brown မွေမျိုးစိကနှစ်မီတာနောက်ရှိတာတော့မှခက်ရှားရှားပါ။ဒါကြောင့် Stephen တယောက်ကန်ကောင်သွားတယ်လို့ပဲကျွန်မတို့ပြောရမှာပါ။နောက်ဆုံးမှာတော့မွေကိုဖမ်းနိုင်ခဲ့ပြီးနေရာပြောင်းရွှေ့ခဲ့ပါတယ်။အရွယ်သေးတဲ့ကြံတဲ့မွေတွေကတော့ပျောက်ကွယ်သွားခဲ့ပါတယ်။အီယာမမွေဟာထိုင်းနိုင်ငံကစစ်တနဝန်ထမ်းတယောက်ဟာအကြောင်းပြချက်ကောင်တစ်ခုနဲ့တရင်မှာပါလာတာကြောင့်ဝန်သားသွားခဲ့ပါတယ်။မွေကိုဖမ်းပြီးလက်ဗလာနဲ့ကင်မို့ဆိုတာကလွယ်တဲ့ကိစ္စတော့မဟုတ်ပါဘူး။မွေကိုထမ်းပင်ဆိုင်ခင်းထဲမှာဖမ်းဆီးရရှိခဲ့တာပါ။မွေကသူ့နောက်ကလူလိုက်လာမှန်းသိတဲ့အခါရင်းနှုံမြောင်းကန်နဲ့ဝင်ပုံမှုစူးစမ်းခဲ့ပါတယ်။ဒီအဖြစ်အပျက်ကထိုင်းနိုင်ငံခရာဗီပြည်နယ်မှာဖြစ်ပွားခဲ့တာပါ။တရင်နေအရာကတော့မွေဟောက်က 4.5 မီတာရှည်ပြီးတော့ 10 ကီလိုဂရမ်လေးတွေလုပ်သိရပါတယ်။အသက်40အရွယ်ရှိတဲ့စစ်တနဝန်ထမ်းဆိုတဲ့ကမွေကိုလက်ဗလာနဲ့ကင်ပြီးအိတ်ထဲထည့်ခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံကစပက်ကြီးမွေအင်ဒိုနီးရှားကရွာလေးတရွာဟာပေါင်990လေးပြီးတော့49ပေရှိတဲ့စပက်ကြီးမွေကိုဖမ်းမိခဲ့တယ်လို့ဆိုပါရယ်ဒီဖမ်းဆီးရမိမှုကိုဗီဒီယိုသက်တင်နေတကွာချပြခဲ့ပါရယ်ဒါကအမှန်ဟုတ်မဟုတ်ကိုတော့သိတဲ့မညာရှင်တွေကတေချာအောင်လုပ်နေတော့ပါပဲဒီမွေကြီးကိုတွေ့ရဖို့အတွက်ဒေသခံရာကြီးဟာဂျာဘာကျောမော်ကကူပယ်ရီရွာလေးမှာသွားခဲ့ကြပါရယ်အဲ့ဒီမှာပဲတာဝန်ရှိတဲ့ရောက်လာခဲ့ပြီးတော့ဖမ်းဆီးရမိခဲ့တာကစပက်ကြီးမွေဆိုပြီးတော့အတည်ပြုပေးခဲ့ပါတယ်။စနေတကျတိုင်းလာတဲ့အခါမှာတော့မွေကြီးက 48.8 ပေရှိပြီးတော့983မောင်နေပါလေးပါတယ်။ဟုတ်ကဲ့နောက်တဲ့ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်။